ားလုံးပဲမင်္ဂလာပါရှင်။မကျနာတရင်ချန်နေရဲ့အဂိုလာ15ရက်နေ့ရေဒီယိုစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မနာမော်ကျောင်းစိန်လောက်ကကမ္ဘာပြိုကျမှုကြောင့်ပျောက်ဆုံးနေတဲ့ကျောင်းစိန်သူဖို့သူ၄စိန်ဝန်ကျင်တဲက22ဦးရဲ့ရုပ်အလောင်းကိုရှာဖွေသိရှိထားပါတယ်။မောင်မောင်ချေရွာနီမှာရှိတဲ့ကမ္ဘာကျောင်းတစ်လျှောက်မှာဒေသခံတွေကန့်ကွက်နေတဲ့အကြာကနေညမရမနာရွှေသူဖို့နေကြပါတယ်။တောင်မြေပြိုကျပြီးပျက်စီးသွားတဲ့နမုံမျိုးက23မိုင်တောင်ထိပ်လမ်းပိုင်းဟာလက်ရှိအချိန်ထိပြိုပြင်းမှုမရှိသေးတာကြောင့်တိုင်းရင်းလာရင်နောက်နေမှုတွေကြုံတွေ့နေရပါတယ်။စာရင်တော်ဆောင်ရအချင်းမင်းတဲ့တဲ့တွေကိုတက်ဆက်ပြီးတော့မှာပါ။ကျမတို့ဆက်စင်တက်ဆက်သူမင်းနေဖြစ်ပါတယ်။မြစ်ချနာတရင်ချန်နေရဲ့အချင်းဘောပါနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲချိန်လိုင်းတို16မီတာ19.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ဖကမျိုးအင်မြတာယာအုပ်စုမနာမော်မှာကြောက်စိန်လက်ကကံပါပြိုချပြီးရေလံရက်ခတ်မှုကြောင့်ပျောက်ဆုံးနေတဲ့လက်ကျင်ကြောက်စိန်ဒူပေါ်နေသူ၄စိတ်ဝင်ချင်းထဲက22ဦးရဲ့ရုပ်အလောင်းကိုရှာဖွေသိရှိထားပြီလို့သိရပါဗျ။ဒီကနေ့ညနေအထိဆေးရုံရရှိထားတဲ့စီးရုံတွေဖြစ်ပြီး9နာရီအချိန်မှရှာဖွေမှုကိုရပ်တန့်လိုက်တယ်လို့မြန်မာနိုင်ငံလူမှုကေဆေးရဲ့အဖွဲ့ဖကန့်တင်မာရှိရဲ့အဖွဲ့ဝင်သူကပြောပါဗျ။ပြီးခဲ့တဲ့အဂိုလာ7ရက်နေ့ကမနာမော်မှာရှိတဲ့အကြောင်းမြတ်သူဖို့ရေးလုပ်ကကမ္ဘာပြိုချခဲ့တာကြောင့်ရေလိုင်းချပြီးအနီးမှာကြောက်ရှာပွေနေတဲ့ရေမစေးရှာပွေသမားသုံးစိတ်ကျော်ရေလိုင်းနဲ့အတူမျောပါပျောက်ဆုံးခဲ့တာဖြစ်ပါတယ်။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 0969563333 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ဖကမျိုးနယ်ဒုံမောင်ကျေးရွာအုပ်စုမန်ပောင်ကျေးရွာနီးမှာရှိတဲ့ကမာချောင်းတလျှောက်မှာဒေသခံတွေကန့်ကွက်နေတဲ့ကြားကနေညမရမနာရွှေသူဖို့နေကြတယ်လို့သိရပါတယ်။ထရေးဆာကပြောပို့ထားတာပါရှင်။ဩဂုတ်လ9ရက်နေ့ကဒုံပောင်နယ်မှာပောင်ကျေးရွာကတာဝန်ရှိသူတွေကနေရွှေသူဖို့သူတွေကိုအခုလ20ရက်နေ့အပြင်ထောက်ခွာသွားဖို့ပြောဆိုထားပြီးနောက်ပိုင်းကနေနေဆိုင်ရုံညဆိုင်မှာမရမနာရွှေသူဖို့နေကြတာဖြစ်တယ်လို့မန်ပောင်ဒေသခံသူဝေပြချက်အရသိရပါတယ်။အခုလိုရှိသူပေါ်မှုပိုးဆိုးလာပေမဲ့အပြည့်အပိုင်ရနာပြီးထောက်ခေါ်တော့ဖို့ပြောဆိုထားတဲ့တမရက်ရှိတဲ့အတွက်ကြောင့်စောင့်ကြည့်ရမှာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တမရက်ကျော်လွန်ပြီးနောက်ပိုင်းထောက်ခေါ်လာတာမျိုးမရှိဘူးဆိုရင်ဒေသခံတွေအနေနဲ့ဆက်လက်ကောက်ကွက်တော့မှာဖြစ်ပြီးအရေးယူဆောင်ရွက်မှုတွေပါလို့ဆောင်သွားမယ်လို့နောက်ထပ်မှန်ပန်ဒေသခံသူကလည်းပြောပါတယ်။2022ခုနှစ်အောက်တိုဘာလကနေစပြီးခမာချောင်းအနီးမှာဘခိုးရအုံပြူပြီးရွှေဆိုင်6ခုလောက်နဲ့ရွှေသူပေါ်မှုစတင်လာကြတာဖြစ်ပြီးလက်ရှိမုံဆိုင်40လောက်ဝင်ရောက်သူပေါ်နေကြတယ်လို့ဆိုပါတယ်။အဲ့ဒီခမာချောင်းအနီးပဝန်ကျင်ကိုကျွေးနွားစကြက်မြေအဖြစ်ပါအုံပြူကြတဲ့အပြင်ဒေသခံပြည်သူတွေရဲ့နေရာဆက်ပြူရဲ့အတွက်ပါခမာချောင်းကနေအဓိကသုံးဆရတယ်လို့လည်းသိရပါတယ်။ဒါအပြင်ဝင်ရောက်ရွှေသူပေါ်နေသူတွေဟာနေရာဒေသအတီးတီးကလာကြတဲ့သူတွေဖြစ်တယ်လို့သိရပြီးအောက်ကလဆန်းကနေစပြီး6ကောင်ကျင်လောင်းကစားဝင်းတစ်ခုကိုပါဖွင့်လာတယ်လို့မှပန်ဒေသခံကဆိုပါတယ်။အထက်ပါခမာချောင်းတလျှောက်ရွှေသူပေါ်နေရာတွေကိုဒေသခံတွေအနေနဲ့အစပိုင်းကကန့်ကွက်ခဲ့ပေမဲ့ဘေးအဖွဲ့အစည်းကမှအရေးယူပြေရှင်းပေးတာမရှိတဲ့အတွက်ချောင်းအနီးမှာရှိတဲ့မြေနေရာအေက40တက်မနဲ့ပြည့်စည်သွားပြီလို့ဒေသခံတွေကဆိုပါတယ်။ဒေသခံရဲ့ပြောပြချက်အရဒုံပောင်ကျေးရွာမှာအင်ဂျင်900ကျော်လောက်ရှိပြီးမန်ပောင်ကျေးရွာမှာအင်ဂျင်300ကျော်ရှိပါတယ်။တောင်မြေပြိုကျပြီးပျက်စီးသွားတဲ့အနမွန်20တမိုင်တောင်ထိပ်လမ်းပိုင်းဟာလက်ရှိချိန်ထိပြိုပြင်းမှုမရှိသေးတာကြောင့်တော်ရေးလာရေးနောက်နေမှုတွေကြုံတွေ့ရတယ်လို့သိရပါဗျ။နောက်မြတ်မြတ်နေရပြို့ထားတာပါရှင်။မိုးတီးတန်စွာရာသွန်းခဲလို့ငကိုကလေးကငလင်တန်ကြောင့်အကွက်ရထင်နေတဲ့တောင်တွေပြိုကျခဲ့တာဖြစ်ပြီးဟိုပြည်မြို့နဲ့နောင်မိုးမြို့ခြားက20တမိုင်တောင်ထိပ်လမ်းနေရာမှာမြေတွေဖုံးလောင်းကုန်တာဖြစ်တယ်လို့သိရပါဗျ။လမ်းမှာဖုံးလွှမ်းနေတဲ့မြေတွေကိုဘက်ဖိုဝန်ရားတွေတုံးပြီးဖိရှားလိုက်ပေမဲ့လမ်းကြောင်းတစ်ကြောင်းတည်းသာသွားလို့ရသေးတယ်လို့အင်တော်ကြီးဒေသခံတူကမြစ်ကျနာတည်တင်းချာနေကိုအခုလိုပြောပါတယ်လမ်းမျိုးကကျော်မော်တော်ဖုံးနုံလမ်းမှာဆိုတော့ခဏအားရဖို့မှတ်မှလမ်းတွေပြက်နေတယ်ကားနှစ်စီးသွားတဲ့နေရာတွေမှာတစီးပဲသွားလို့ရတော့တာမိုးပဲရွာနေတော့ဘယ်လိုမှပြင်လို့မရလို့ဘက်ဟိုးတွေရန်ရားတွေရောက်နေလဲအဲ့ဒါလိုပဲဒီတိုင်းကြည့်နေရတာနမူ20တမိုင်တောင်ထိပ်မှာရှိတဲ့စစ်ကောင်စီကိမ်းမှာလည်းအကြောင်းမျိုးမျိုးကြောင့်ကနောက်ကြတာမျိုးရှိခဲ့ရင်ဖြစ်တန်းတွက်လာခွင့်မရပဲတောင်ထိပ်မှာပဲပတ်စံကုန်ခံပြီးအိရတာတွေကြောင့်အခက်အခဲရှိနေတယ်လို့လည်းဆိုပါတယ်ဇူလိုင်လ29ရက်နေ့မနေ့ကမိုးတီထန်စွာရွာသွန်းခဲ့တာကြောင့်တောင်မြေတွေပြိုကျခဲ့ပြီးလမ်းပိုက်နေရာတွေနဲ့လေယာဉ်မြေတွေမှာဖုံးလောင်းကုန်တာကြောင့်လေယာဉ်မြေပျက်စီးတာတွေလည်းရှိခဲ့တယ်လို့ချောင်းရည်ကြီးရေရှာမှုကြောင့်လည်းနမူနဲ့မိုင်းတောင်ကျေးရွာကနေအိမ်အချို့လည်းပျက်စီးခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်ရဲ့စီရီဗျူဟာအရာအချက်ချကြားတဲ့လက်ခတ်တောင်ကုန်းစခန်းကိုကရီအမျိုးသားလူမျိုးရေးတမတော်ခန်ရော်ရေးပူပေါင်းတပ်ဖွဲ့တွေသိမ်းပိုက်နိုင်ခဲ့ပြီးရဲ့နောက်စစ်ကောင်စီတပ်ကအဲဒီစခန်းကိုပြန်လည်ရရှိအောင်နေ့စဉ်ထိုးစစ်ဆင်နေတဲ့အတွက်တိုက်ပွဲတွေဖြစ်ပွားနေပါတယ်
အဲ့ဒီတိုက်ပွဲကိုစစ်ကောင်စီတပ်မ44ကတည်ရင်ညွန်ချပြီးလက်နက်အင်အားတပ်သားအင်အားဖြည့်တင်ပြီးတော့ကုန်းချောင်းတင်မကပဲလေးချောင်းမှအုံပြုပြီးနေစဉ်ပစ်ခတ်တိုက်ခိုက်နေတယ်လို့ကရဲမျိုးသားစီယုံခဲညူကတင်ထုတ်ပြန်ထားတာပါတခတ်တောင်ကုန်းစကန်တိန်ပဲရရှိပြီးနောက်အကောလာ73ရင်းနေ့အချိန်နှစ်ဖက်ထိတွေ့ပစ်ခတ်မှုပေါင်း6ကြိမ်နဲ့အထက်ရှိခဲ့ပြီဖြစ်ပြီးစစ်ကောင်စီတပ်ကဗိုလ်ကြီးနှုတ်အပါအဝင်18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရှိခဲ့ကြောင်းနဲ့ခေနော်ရီပူပေါင်းတပ်ဖွဲ့က2ဦးသေဆုံးခဲ့ပြီး10ဦးဒဏ်ရာရှိခဲ့လို့လည်းသိရပါဗျ။ဒါအပြင်နှစ်ဖက်ထိတွေ့ပစ်ခတ်မှုကြောင့်ပြည်သူတဦးအသက်ဆုံးရှုံးခဲ့ပြီး2ဦးဒဏ်ရာရကသာသနာပိုင်အဆောက်အုံ5လုံးပျက်စီးခဲ့ကြောင်းလည်းထုတ်ပြန်ချက်အရသိရပါဗျ။တခတ်တောင်ကုန်းစကန်ပြန်လည်ရရှိရေးအတွက်သူစစ်ဆင်လာတဲ့တမ44လက်အောက်ခံခမရတတရှိကဒူတချတူနဲ့တတတူကလည်းအကောလာရှိရဲ့နေမှာကရဲမျိုးသားလူမျိုးရေးတမတော်ခန်နော်ရေးပူပေါင်းတပ်ဖွဲ့ထံသို့လက်နက်ခေရန်တွေနဲ့ဒူလာရောက်ပူပေါင်းခဲ့တယ်လို့သိရပါဗျ။ထိုင်များချင်းချောင်းဘာလက္ခဏာတွေဖြစ်လာနိုင်တယ်လဲလူတယောက်ဟာအဲ့ရနိုးနေတဲ့အချိန်တွေရဲ့တဝက်ကျော်လောက်ကမိမိရဲ့အလုံမှာအထိုင်များတာကွန်ပျူတာဖုန်းနဲ့ရုပ်ရှင်တွေအကြည့်များတာအလုံကနေတွားတာပြန်တာနဲ့တနေ့တာကိုဖြတ်တန်းတက်ကြပါလိမ့်လူတယောက်ဟာအချိန်ကြာကြီးထိုင်နေခဲ့ရင်ခါနာတာလူနေထိုင်ပုံမမှန်တာနဲ့အခြားယောဂါတွေဖြစ်တဲ့စီဂျိုနှလုံးယောဂါအဝလွန်ယောဂါတွေဖြစ်လာနိုင်ပါတယ်အချင်းကြာကြီးထိုင်တဲ့သူတွေဟာကျန်းမာရေးကိုဘလို့ဆိုးကျိုးတွေဖြစ်လာနိုင်တယ်လို့ဆိုရင်ဘိုက်အစီဆူလာခြင်းနှောက်ကျောတက်ခြင်းဆက်ကျောထိုးခြင်းအုံနောက်တွေးစီစီမှုကျဆင်းလာခြင်းတွေးတွင်းတကြားတက်များလာခြင်းလေးပင်နဲ့ပခုံးချွတ်သားများပြက်စီခြင်းခါနာခြင်းချွတ်သားယိုယွင်းလာခြင်းကိုယ်ခန္ဓာအင်္ဂါများပြက်စီခြင်းနှလုံးရောဂါဖြစ်ခြင်းဥမကြီးကင်ဆာဖြစ်ခြင်းကျွတ်တက်ခြင်းခြေထောက်ဖောယောင်ခြင်းချေခြင်းကိုတွေးစုပြုံခြင်းတွေးကြောထုံခြင်းအပြင်အန်တီပေးနေတဲ့တွေးခဲဖြစ်ပေါ်ခြင်းစတဲ့အကြောင်းတွေကိုဖြစ်ပေါ်စေပါတယ်။ဒါဆိုရင်ဒီပြဿနာတွေကိုဘယ်လိုဖြေရှင်းမလဲ။အချိန်ကြာကြီးထိုင်နေတာမျိုးရှောင်ပေးပါ။မကြာခဏမတက်ရက်ပေးပါ။လမ်းများများရှောက်ပေးပါ။ကိုယ်လက်လှုပ်ရှားနေခြင်းခံများလုပ်ပေးပါ။ဓာတ်လေကများအသုံးပြုမဲ့အစားရိုးရိုးဒလေကနဲ့တက်ပေးပါ။ယောဂနေခြင်းခံများပြုလုပ်ပေးပါ။ထိုင်နေတော့မှန်ကန်တဲ့ထိုင်နည်းမျိုးနဲ့ထိုင်ပေးပါ။ခါကိုမမတ်ထိုင်ပြီးထိုင်နေရင်ခြေဆက်လက်ဆက်လေးပြုလုပ်ပေးခြင်းဖြင့်တင်းရဲ့ကျန်းမာရေးကိုပြုဆိုင်ကြပါစို့။ကျွန်တော်တရင်ချန်နေရေးရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအနောက်ဆုံးရာတရင်တွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြို့နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။